အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒီပြီးခဲ့တဲ့တောက်ကြနေတုန်းကပေါ့လေ Arsenal က Ricardo Calafiori ရဲ့အပြောင်းအရွှေ့ကိုတရားဝင်ကြေညာလိုက်ပြီးတဲ့အချိန်မှာကျွန်တော်ဘာလို့သွားပြီးတော့သတိရလဲဆိုတော့အင်္ဂလိပ်ဘောလုံးလောကမှာအင်္ဂလန်ပြည်တွင်းက British Passport ကိုကိုင်ဆောင်ထားတဲ့သူတိုင်းက Premier League ကလပ်အချင်းချင်းကောင်းကောင်းချင်းထဲ့နေကြတယ်ဆိုတဲ့အချက်ပဲပြောချင်တာကဗျာ Ricardo Calafiori ဆိုတာကဗျာအသက်က22နှစ်ပဲရှိတယ်အသက်22နှစ်ရှိတယ်အီတလီရဲ့ Proper Center Back တယောက်ဖြစ်တယ်ဒါကျွန်တော်တို့ပြီးခဲ့တဲ့ရာသီဘိုလုံးညာနဲ့လည်းတော်တော်လေးခြေစွမ်းပြလို့ဘိုလုံးညာနဲ့ Champion League တော်ဝင်ဝင်ရတဲ့ကစားမှာတစ်ချိန်တည်းမှာပဲအီတလီလူဝေးစင်တဲ့ National Team မှာလည်းစွမ်းဆောင်ပြတယ်ဆိုတော့ကျွန်တော်တို့ပြောချင်တာက International Tournament ပြိုင်ပွဲမှာကောင်းလို့ကလပ်မှာကောင်းချင်မှာကောင်းမယ်ဟိုက9ပွဲလောက်ကန်ရတာမှန်တယ်ဒါပေမဲ့ Club Regular တစ်ခုလုံးကောင်းလာခဲ့တဲ့ကစားမှာတယောက်တည်းကဒါဘာဖြစ်ဖြစ်ကလပ်ရောလေဝေးစင်ရောကောင်းတယ်ဆိုတော့ဒါကတော်တော်လေး top quality player ဖြစ်တယ်။ဒါပြောချင်တဲ့သဘောတရားကပါလဲဆိုတော့ Arsenal က Ricardo Calafiori ကိုပေးရတဲ့ပြောင်းရွှေ့ခြေက total เนาะ add on အပါအဝင်မှာ55တန်းပဲရှိတယ်။55တန်းဆိုတာကပေါင်38တန်းပဲရှိတယ်။ဒါပေမဲ့ပေါင်38တန်းကစားသမားပေါ့လေဥရောပရဲ့ထိပ်တန်းအဆင့်ရှိတဲ့ player တယောက် potential ရပြောတာเนาะအခုလောလောဆယ်မှာတကယ်ကိုခြေစွမ်းပြနေပြီပဲ potential မှာအကောင်းဆုံးခံစားမှုတွေတယောက်ဖြစ်လာနိုင်တဲ့ဒီတယောက်တော့ Arsenal သုံးရတဲ့ပြောင်းရွှေ့ခြေက add on ပါဝင်38တန်းတခါ Manchester United က Joshua Zirkzee ကိုကိုခဲ့တယ်အဲ့ကစားမရဲ့လက်ရှိပြောင်းရွှေ့ခြေက Man United ကပေးရတာကပေါင်36တန်းကျော်ပဲပေးရတယ်36တန်းကျော်38တန်းပဲပေးရတယ်ဒါရိုဂျီစာချုပ်အနေနဲ့ပေးရတာတခါလန်နီယူရိုကိုမန်ချက်စတာယူနိုက်တက်ကယူရို50 plus ပူစုချင်းငွေ12တန်း62တန်းပေးရတယ်။ဒါပါတော့62တန်း18နှစ်အရွယ်ရှိတဲ့ကစားသမားလေးတယောက်အတွက်ယူနိုက်တက်သုံးရတာကယူရို62တန်းပေါင52တန်းရှိတယ်။ပြီးတော့ခရစ်ဆယ်ပဲလစ်အသင်းကနေမိုက်ကယ်အိုလီဆေးကိုခေါ်သွားတဲ့ဘိုင်မြူနစ်ရဲ့ပြောင်းရွှေ့ခြေကပေါင55တန်း။ဂျောက်ဖော်လင်ညာကိုခေါ်သွားတာလည်းတန်း40ကျော်ပဲရှိတယ်။ဒါပေမဲ့အဲ့ကစားမားတွေကိုပြင်ကလစ်ကလပ်အချင်းချင်းအယောင်းဝယ်လုပ်ရင်ပဲဖြစ်ဖြစ်အဲ့ကစားမားတွေဟာ British Passport ကင်ထားတာပဲဖြစ်ဖြစ်အဲ့ကစားမားတွေဟာ Premier League ကလပ်အသင်းမှာကစားနေပြီဆိုရင်ပြောင်းရွှေ့ခြေက2ဆ3ဆပဲဒါဟာ England Premier League ရဲ့အဓိကပြဿနာဖြစ်နေဆိုတော့အသင်းတွေတော်တော်များများဟာပြည်တွင်းချင်းမှာအယောင်းဝယ်လုပ်ထားတဲ့စာရင်ပြည်ပကလပ်တွေနဲ့အယောင်းဝယ်လုပ်တာကိုပိုသဘောကျတယ်ချွင်းချက်အနေနဲ့ဗျာကျွန်တော်တို့ပေါ်တူတို့ဘန်ဖီကာတို့စပိုတင်လစ်ဘွန်တွေကတော့ပရီးမီယာလိကလပ်တွေကိုကောင်းကောင်းချင်းထည့်ပြီးတော့တန်းတရာရောင်းတာကလွဲချင်ကျန်တဲ့ဥရောပအသင်းတွေတော်တော်များများကိုကြည့်လိုက်ပရီးမီယာလိကလာဝယ်သည့်တိုင်အောင်ဈေးအရင်မကြည့်ဘူးဥမာကျွန်တော်ပြမယ် Ricardo Calafiori ကအသက်22နှစ်ရှိတယ် Jared Bowen က27နှစ်ရှိတယ် Jared Bowen ကအင်္ဂလန်လူဝေးစင်တော်မရောက်သေးဘူးEverton နဲ့ one season ကောင်းတယ် okay Calafiori လည်း one season ကောင်းတယ်ပဲထား traditional ရ center back position မှာကဘာမှာအမြဲတမ်းကဘာအကောင်းဆုံးခံစားမှုတွေကိုမွေးထုတ်ပေးနေတယ်အီတလီလိုနိုင်ငံမျိုးက center back တယောက်ရဲ့တန်ကြီးဟာ38တန်းပဲရှိတဲ့ချိန်မှာ Jared Bowen ကိုအင်္ဂလိပ် passport ကင်ထားတဲ့ England player ဖြစ်တဲ့အတွက်ကြောင့်တန်း80နဲ့80တောင်းနေတယ်အဲ့ဒါတခုတခါမာဂူဟီကပြီးခဲ့တဲ့ယူရိုမှာအင်္ဂလန်နဲ့လည်းမဆိုးလို့ပြောလို့ရတယ်ခလဖီယိုရီထက်ပိုမကောင်းရင်တောင်မှမဆိုးလို့ပြောလို့ရပါမယ်ဒီကစားမအတွက်ခရစ်စတယ်ပဲလစ်တောင်းနေတဲ့တန်ကြီးဟာ65တန်းဆိုတော့အင်္ဂလန် passport ကင်လိုက်တာနဲ့ British passport ကင်လိုက်တာနဲ့အင်္ဂလန် Premier League ရဲ့ကစားမတယောက်ဖြစ်တာနဲ့အဲ့လောက်ဈေးများရတယ်အဲ့ဒါကအင်္ဂလိပ် Premier League ရဲ့ပြတ်နေတဲ့ market ပဲဒီကြားထဲမှာ Paris Saint-Germain တို့ကတစ်ချက်တစ်ချက်ဝင်ဝင်နှောက်လို့ဈေးကြီးတာဖြစ်ကောင်းဖြစ်နိုင်ပေမဲ့ဒါဟာအင်္ဂလန်ဘောလုံးလောကမှာအဓိကပြဿနာတကယ်လို့ခုနလန်နီယိုရိုလိုကစားသမားမျိုးဟာ Crystal Palace တို့ Now West Ham United တို့တသိန်းသိန်းဥမာပြရှိရှိလေး Mark Hillman West Ham United အသင်းက Wolverhampton ရဲ့အင်္ဂလန်နောက်ခံလို့ Mark Hillman ကိုခေါ်တယ် Hillman ဆိုတာ average ခံစစ်မှုပဲဘာမှလောက်ကောင်းတာမဟုတ်ထားပါတော့ Julian Lopetegui က Wolves မှာသူနဲ့လက်တွဲညီခဲ့တဲ့သူ့ရဲ့အသင်းကောင်းတာဟောက်ကို West Ham ကိုပြန်ခေါ်လာမှာပဲမြင်အဲ့ကစားမကိုပေးရတဲ့တန်ကြီးကတန်း40ပေါင်တန်း40နော်ရီကာဒိုကာလဖီယိုရီက38တန်းပဲရှိတယ်လန်နီယိုရိုက52တန်းထားလန်နီယိုရိုကလက်ခံလို့ရသေးတယ်18နှစ်ပဲရှိတယ်ဒါပေမဲ့ထားတော့မန်ချက်စတာယူနိုက်တက်ကလန်နီယိုရိုကိုခေါ်လို့ဈေးကြီးတဲ့အဓိကအချက်ကရှင်းတယ်လစ်ဗာပူးတို့ပါရီစ်စင်ဂျာမိန်းတို့လိုအသင်းတွေချန်ပီယံလိရီဂူလာကိုကစားကွင်းရမယ့်အသင်းတွေရဲ့တစ်ဖက်ကရီယယ်မက်ဒရစ်လိုလက်ရှိယူရိုပီယံချန်ပီယံကိုရှင်ပြီးခေါ်တဲ့အခါမှာမန်ယူနိုက်တက်ကထင်တာတပ်ပူပေးရတယ်ပြောကြတာသူတို့လည်းချန်ပီယံလိပိုစီရှင်မှာရှိနေဆိုရင်သူတို့ပြဿနာမရှိဘူးကစားမကမက်ဒရစ်မှာမက်ဒရစ်ဖြစ်နေတဲ့ကြောင့်လည်းပါတယ်အဲ့ဒါတွေကိုအတန်းရှင်းတွေကိုသူတို့ဘက်ကိုရောက်ချင်တဲ့အတွက်နည်းနည်းလေးပရီးမီယံချီးပေးလိုက်ရတယ်တကယ်ဆိုရင်စာချုပ်တစ်နှစ်ပဲကျန်တဲ့ကစားမတစ်ယောက်အနေနဲ့သူတို့40လောက်နဲ့တော့ရပ်တင်တာပေါ့လေထားပါတော့ဒါပေမဲ့12တန်းဆိုတာကသူ့ရဲ့အသက်နဲ့ potential နဲ့ပြန်ကြည့်ဘာမှမဟုတ်ဘူးအခုယူနိုက်တက်ကစကော့မက်ထော်မနီကို
တန်း30ကျော်ခရစ်စတန်ပဲလစ်ကကန်လန်ထားတယ်ပယ်ချတယ်နောက်တစ်ခုကအက်ဒီအန်ခက်တီးယားကိုအာဆနယ်ကတန်း50တောင်းတယ်မှန်တယ်မဲ့အန်ခက်တီးယားတန်း50မှာမရှိတာအလုံးလုံးအရှိအစိတ်30ပဲဒါပေမဲ့အဆမတန်တောင်းတယ်ဘာမှမဟုတ်ဘူးအင်္ဂလိပ်ကစားမှအင်္ဂလန်ကပြဿနာကဘာဖြစ်နေလဲဆိုတော့ home ground player rules ကသူတို့ရှိမှရှိနေတာတပိုင်းဒါပေမဲ့ premier g တွေအဆမတန်တောင်းနေတယ်ပြဿနာပဲ jack grealish ကတန်းတရာဘလို့မှတန်တာမဟုတ်ဘူးအင်္ဂလန်ကစားမှဖြစ်တယ်ရုပ်လေးချိုးတယ်တကယ့်ကို style လေးရှိတယ်ဆိုတော့ man city ကတန်းတရာပေးလိုက်တာဒါဘာမှပေးစရာမလိုဘူးဗျာတကယ်ဆိုရှင်းရှင်းလေးရှင်းရှင်းလေးအဲ့ဒါဘာဖြစ်နေလဲဆိုအင်္ဂလန် premier league မှာဈေးတွေအဆမတန်ကြီးနေတယ်ပြဿနာပဲဘာမှမဟုတ်တဲ့ကစားမတွေမတ်ကီလ်မန်ဘာမှမကောင်းဘူးတန်း40ပြကျွန်တော်ပြောချင်တာကအင်္ဂလန်ပရီးမီယာလိရဲ့ကလပ်တွေကအဓိကဥရောပကအင်္ဂလိပ်ဘောလုံးလောကကိုစပြီးတော့ advantage ရုပ်တဲ့ချက်က2016ခုနှစ်မှာရုပ်တန်စံချီတီကြီးတွေရဟောရတဲ့အချိန်မှာအင်္ဂလိပ်ကလပ်တွေက minimum တန်း100လောက်ဝင်ငွေရလာတဲ့အချိန်မှာအင်္ဂလိပ်ကလပ်သင်းကကစားမတယောက်ခေါ်တိုင်းသူတို့ကပရီးမီယာကြီးတောင်းတော့တာပဲအဲ့ထဲမှာဘန်ဖီကာဒါဝင်နူးယက်ကိုယူရိုတန်း100ပေးရတယ်တစ်ချိန်တည်းမှာပဲအန်တနီကိုတန်း100ပေးရတယ်ဂျီရန်ဆန်ချိုကိုဆန်ချိုက talented player ဖြစ်တယ်ဒါပေမဲ့ English player ဖြစ်တော့ပေါင်82တန်းယူရိုတန်း85တန်းပေးရ Harry Maguire တာမန် player အရင်မညံ့ဘူးဗျာဒါပေမဲ့အရင်ကောင်းတဲ့ world class မဟုတ်ဘူးဒါပေမဲ့တန်း80ပေးရဝမ်ပါဆာကဒီတိုင်းပဲ Arsenal ကလည်း Jimmy Ward နဲ့ Nicholas Pepe ကိုဒါပေမဲ့ပြောချင်တာကဘာလဲဆိုတော့ဈေးကြီးပေးနေရတာကအင်္ဂလိပ်ကစားမအင်္ဂလိပ် passport ကိုင် British passport ကိုင်ထားမယ် Premier League club ချင်းချင်းဆိုရင်လုံးဝကိုတိုင်ပတ်နေတယ်ပြဿနာအခုကြည့်ဗျာ Gonçalo Ramos ကို United အပါအဝင် Premier League club တွေ light တုံးက100 120 100လောက်နဲ့တောင်းတယ်တကယ်တမ်း PSG ကိုပြောင်းတဲ့အချိန်မှာ80တောင်မရှိဘူး 60 plus 30ပဲရှိအခု João Navas အင်္ဂလိပ် club တွေတောင်းနေတဲ့အချိန်မှာ100 100 120အခုအယောင်းဝယ်ဘယ်လောက်နဲ့ဖြစ်မှာရှင်းရှင်းလေး Euro တန်း80 60 plus 10တန်း Jude Bellingham လက်ခံလို့ရတယ်လူငယ်လေးတယောက်ဖြစ်တယ်တကယ်ကိုအရေးသွေးရှိတဲ့ကစားမဖြစ်တယ်တန်းတရာ river trip ပေးတော့များတာမှာတကယ်ရတဲ့အချိန်မှာသူ့ရဲ့ခြေစွမ်းနဲ့သူကအခုဆိုအဆမတန်တန်သွားပြီတန်းတရာ80တန်းပြီဒါမျိုးတွေလက်ခံလို့ရပါမယ်အခုကအင်္ဂလန် passport ကဥပါ Elan Mason ဗျာအမှန်တိုင်းပြောရင်ကောင်းတာတော့ကောင်းတယ်ဒီကစားမတန်40မတန်ဘူးဗျာဒါပေမဲ့ကျွန်တော်တို့ပြည်ထနာကဘာဖြစ်တယ်ဆိုအင်္ဂလန် club အချင်းချင်းအပေါင်းဝယ်လောက်တာပဲဖြစ်ဖြစ်အင်္ဂလိပ် club အချင်းချင်းအယောင်းဝယ်လို့ရင်ပဲဖြစ်ဖြစ်အင်္ဂလိပ်ကစားမတယောက်ဒါပေမဲ့ Elan Mason ကအဲ့ဒါတော့မှတော့တန်း40မတန်ဘူးဆိုပေမဲ့သူ38တန်းရတယ်ဒါပေမဲ့အဲ့ဒီနေရာမှာ Elan Mason ဟာ Champion League ကနဲ့ Netherlands မဟုတ်ပဲနဲ့ England passport ကနဲ့50လောက်ပေးရမှာ50လောက်ပေးရမှာ Villa ကရှင်းရှင်းလေးJacob Ramsey ဘာမှမရှိဘူး Douglas Lewis ဗျာ Douglas Lewis လို့အစင်တန်းမျိုးနဲ့ခြေသွမ်းရှိတဲ့ player တယောက်ကိုအင်္ဂလိပ်လူမျိုးသားဖြစ်ကြည့်အဲ့ကစားမက80 90ပဲအမန်ဒူအိုနာနာ50ပဲပေးရတယ်အင်္ဂလိပ်ကစားမဖြစ်ကြည့်အဲ့က90 80ပဲတခါလေကြတော့အင်္ဂလန် British Media တွေကတကယ် over height ကြီးပဲသူတို့ကစားမကိုလူရက်ပို့ပြီးပြောတယ်ဗျာတကယ်တော့ဂျွန်ဆုံးစပြီးတော့ Man City ကိုစပြောင်းတဲ့ချိန် Everton ကပြောင်းတော့50လုံးဝမတန်ဘူးဒါပေမဲ့အခုချိန်မှာတော့တော်လေးကောင်းသွားပြီလေ I don't pay ရတဲ့တန်ကြီးအရမ်းများတယ်အသင်းတိုင်းကဒီတိုင်းပဲ pay ရတဲ့တန်ကြီးကြောက်ဖို့တော့ကောင်းတယ်အဲ့ဒါကဘာဖြစ်နေလဲဆိုတော့အခု Wesley Fofana ဗျာ injury အများကြီးဖြစ်နေတယ်တကယ်ဆို English club အချင်းချင်းရောင်းတဲ့အတွက်ကြောင့်သူ့ကိုတန်း80ကျော်ပေးလိုက်ရတယ် Fofana ဆိုရင် ACL နှစ်ခါတောင်ဖြစ်တာတကယ်ဆိုအဲ့ကစားမ40 50တဲ့ပိုမရှိဘူး Decisive တို့ Badia ရှိတို့လည်းအလောက်မရှိဘူးဒါပေမဲ့ Decisive ကိုတက်တက်သာရတယ် Badia ရှိနည်းနည်းစေးကြည့်တယ်ဒါပေမဲ့မဆိုးလို့ပြောလို့ရရဗျာဒါပေမဲ့ English Premier League အချင်းချင်းတခါကြပြောလေ England ဘောလုံးလောကကသူတို့ကသူတို့ဖျက်ဆီးနေတာmarket က PSG တို့တစ်ခါလေထွက်ထွက်ဖြတ်တယ်ထွက်ထွက်ဖြတ်တယ်အသင်းကြီးတွေတစ်ခါလေထွက်ထွက်ဖြတ်တာလွယ်ရေ majority every single transfer တွေအားလုံးမှာ english club တွေ english player တွေကြောင့် market ကြီးပြတ်နေဆိုတော့သူတို့ကရှင်းပါဘို့လေအခုဆိုရှင်းရှင်းလေးပဲအသင်းတသင်းက jack grealish ကတန်းတရာပေးလိုက်ရှာဒီကောင်လေးတော့တန်းတရာပေးတာပဲငါတို့တန်းတရာဘာလို့မရအောင်မလဲဆိုတဲ့အခြေအနေတွေဖြစ်လာရောဖြစ်လာတော့ဘာဖြစ်လဲအပြောင်းရွှေ့ဖြစ်အောင်ဘာလို့လဲဆိုရှင်းတယ်လေ harry maguire ရောတန်းရှိတယ်ပြီ jesco ကလည်း90ဆိုတော့ jarrod brawley ကိုငါတို့90ရမှရအောင်မေး80ရမှရအောင်ဖြစ်ရောအဲ့ဒါဘာလဲဆိုအင်္ဂလန်ဘောလုံးလောကကိုအင်္ဂလိပ် premier league club တင်းနေနဲ့အင်္ဂလိပ်ကစားမတွေကပဲဖြတ်နေတာဖြတ်တော့ဘာဖြစ်လဲအင်္ဂလိပ်အချင်းချင်းရောင်းဝယ်လို့ရင်အဆမတန်တက်ပြီးတော့ဒုက္ခရောက်ကျွန်တော်အမြင်တော့ဒါပဲအနာကတ်မှာတက်နိုင်သမျှအင်္ဂလိပ်ကစားမတွေကိုမဝယ်နဲ့ဥရောပကများများဝယ်အဲ့ဒါဆိုဈေးကတစ်ပြေးပြေးနဲ့ပြန်ကျမှာမဟုတ်ဘူးအင်္ဂလိပ်ကောင်တွေကိုထပ်ထပ်ပေးမဂူဟီဘလောက်ကောင်းပါလဲဗျာ60 65ပေးတဲ့လားရှင်းရှင်းလေးပဲအဲ့ဒါကဒါအင်္ဂလိပ်ဘောလုံးလောကအဓိကပြဿနာပဲဒါအခုလက်ရှိကြုံနေတဲ့ပြဿနာဈေးကွက် market ကြီးဘာကြောင့်ဖောင်းပွားနေ PSG တို့ထထဖောက်တာလဲပါတယ်ဒါပေမဲ့ majority ကအင်္ဂလိပ် Premier League club တွေပဲလုံနေတာဖြစ်တယ်ဒါကျွန်တော်အမြင်ပေါ်လေအားလုံးကျေးဇူးတင်ပါတယ်